အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပရိသတ်တွေအားလုံးမင်္ဂလာပါဒါပြီးခဲ့တဲ့ရက်ပိုင်းက Transfer Window မှာအလွတ်ပြောင်းရွှေ့ခြင်းဖြစ်ပြီးတော့ Club တော်တော်များများနဲ့သတင်းထွက်ခဲ့တဲ့ Adrian Rabiot ရဲ့အပြောင်းရွှေ့အဆုံးသတ်ပြီးဖြစ်ပါလေအားလုံးသိထားပြီးသားသူပြောင်းရွှေ့သွားတဲ့ Club ကပြင်သစ် Club Marseille အသင်းပါဒါပေမဲ့ကျွန်တော်တခုပဲနားမနေလာပါဘူးလေ Juventus လိုအသင်းမျိုးကထွက်လာပြီးတော့ထိတ်တန့် Club အသင်းတစ်သင်းကိုဒါသွားရင်သူနမဲ့ပူကြည့်ရမယ်အစားမှာပြင်သစ်ကိုပဲပြန်သွားပြီးမာဆေးနဲ့ပဲလမ်းခွရောက်သွားတယ်တကယ်တော့သူ့ကိုခေါ်ချင်တဲ့အထက်ကပရီးမီးယားလိဂ်ကတည်းကအာစနယ်ပါတယ်မန်ယူနိုက်တက်ပါတယ်လီဗာပူးလည်းနည်းနည်းစိတ်ဝင်စားခဲ့တယ်တစ်ဖက်ကနယူကာဆယ်တော်တော်လေးခေါ်ချင်တယ်ဆော်ဒီအာရေဗျာကလပ်တွေတော်တော်လေးသဘောကျတယ်ဂလာတာဆာရေယူဖနာဗာချီရောတူရကီကလပ်တွေလည်းသူတော်တော်လေးကမ်းလှမ်းနေရာဗီယိုကအသက်29နှစ်ဒါပြင်သစ်လူဝေးစင်အသင်းရဲ့အဓိကထောက်တန်ကစားသမားဖြစ်တယ်ဒါပေမဲ့ဒေရှောင်းကသူ့ကိုအတီးပေးလိုက်တယ်။အသင်းလက်မှတ်ဖြစ်နေရင်မင်းကောင်ကဒါလူဝေးစင်တဲ့မှာမရွေးဘူးဆိုတဲ့အတွက်ကြောင့်သူဆုံးဖြတ်ချက်ချတယ်။ဆိုတော့ Manchester United ကထဲထဲဝင်ဝင်စကားပြောတယ်။ Newcastle ထဲထဲဝင်စကားပြောတယ်။ Arsenal တို့ Liverpool တို့ကသူ့ကိုစောင့်ကြည့်တဲ့အချိန်မျိုးလောက်ပဲကြည့်ပြီးတော့ Jason K တခုခုဖြစ်ခဲ့ရင်ဆိုတဲ့ပုံစံမျိုးလောက်ပဲကြည့်ခဲ့တယ်။အဲ့ထဲမှာဒါတူရကီကလပ်တွေကသူ့ကိုတကယ်ကိုထဲထဲဝင်ဝင်ကမ်းလှမ်းခဲ့ပြီးတော့ဒါဆော်ဒီကလပ်တွေကတော့သူ့ကိုလစာအများကြီးပဲရာဗီယော့စ်ကဓမန်းကအားလုံးသိထားပြီးသား၃နှစ်စာချုပ်ချုပ်ဆိုပေးရမယ်ဂျူဗန်တက်စ်မှာသူကတစ်နှစ်ကို6တန်းနဲ့9တန်းလောက်ပဲရတယ်အဲ့ဒါကိုတစ်နှစ်ကိုသူက73တန်းလောက်သူကတောင်းတယ်အဲ့မှာဒီဂျူဗန်တက်စ်ကနီးပြဖြစ်တဲ့နီးပြသစ်ဖြစ်တဲ့တီယာဂိုမော့တာကသူ့ကိုထွက်ခွင့်ပေးလိုက်တာအဲ့ဒါနဲ့သူအသင်းကထွက်လာတော့သူ့ရဲ့ဓမန်းကသူ့အသက်29နှစ်ရှိတဲ့အတွက်သူ့ကိုခေါ်ခြင်းနဲ့ဘယ်သင်းဆိုအနည်းဆုံး3နှစ်ချုပ်ပေးရမယ်အဲ့တော့လေပြဿနာမရှိဘူး29နှစ်သားကို3နှစ်ချုပ်တာအတင်းတန်းကပြဿနာမရှိပေမဲ့လစာကအရန်များတာသူက3နှစ်စာအတွက်ကိုယူရို140လိုချင်တယ်အဲ့ဒါ140ဘယ်သူမှမပေးဘူးဒီလိုမျိုး3နှစ်စာချုပ်ကို140ဆိုပြအမှန်တိုင်းပြောရင်တော့သူ့လိုကစားမမျိုးကပြောင်းရွှေ့ခြင်းမှာတော့ဝယ်အနည်းဆုံး35တန်းလောက်တော့ပေးရတယ်ဆိုတော့ဟိုပြောင်းရွှေ့ခြင်းရောလစာကိုပေါင်းရင်တော့တန်တော့တန်နေပြဒါပေမဲ့ကလပ်တွေကလည်းဘာကြောင့်သူ့ကိုမဝယ်ချင်ကြလဲဆိုရင်အချက်အဓိကသူ့ရဲ့အမေရဲ့ agent ပေါ့လေသူ့အမေလည်းဖြစ်တယ် agent ဖြစ်တယ်သူ့အမေကတော်တော်လေးကို control လုပ်တာကျွန်တော်မှတ်မိလားဖော့ပါကို mino rayola က control လုပ်တယ်လို့မျိုးတော်ကြပြောင်းတော့မယ်တော်ကြမပြောင်းဘူးဆိုအဲ့လိုမျိုးကောလာဟာလာသတင်းတွေများတော့အသင်းတော်များများကသူ့ကိုရှောင်ရတယ်ရှောင်တယ်ဆိုတာကသူ့ရဲ့ attitude ကွင်းထဲမှာကစားတာကောင်းတယ်ဒါပေမဲ့ကွင်းပြင်ပကမလိုလားအပ်တဲ့သတင်းတွေဟာအသင်းကိုလာလာပြီးတော့ရိုက်ခတ်တဲ့အတွက်ကြောင့် Juventus ကလည်းသူ့ကိုအဲ့လိုမျိုးသဘောမချလို့သူတို့နောက်ဆုံးထွက်ခွင့်ပေးလိုက်တာ PSG ကထွက်တော့ကလည်းအဲ့ပုံစံပဲသူက PSG ကသူထွက်တော့ကလည်းအဲ့ပုံစံအဲ့နောက်မမရပဲသူပြည်သစ်လူရင်းချင်းအသင်းကို2018မှာဒါ PSG မှာကောင်းနေပါရဲ့နဲ့2018မှာ Deschamps ကသူ့ကိုခြံခဲ့တာခြံခဲ့တော့သူစိတ်ကောက်ပြီးတော့ PSG ကပဲထွက်သွားပြီးတော့အခု Juventus ကိုရောက်သွားတာဆိုတော့ Ravios ကဘယ်လိုဖြစ်လဲဆိုတော့တကယ်ကောင်းနေဒါပေမဲ့သူ့ရဲ့ဒီ attitude နဲ့ဒီသူ့ရဲ့ပြင်ပပျောကတွေဟာဒါသူ့ကိုဝေချင်တဲ့အသင်းရဲ့လက်ရှောင်တယ်ယူကဆယ်ကတော်တော်သဘိုးကြတာနော်သူ့ကိုလိုချင်တာဘယ်လောက်ထိလဲဆိုရင် long step နဲ့ဒါ julian tan နဲ့တစ်ဖက်က grimari စု ကွင်းလယ်မှာသူကဒီ sandro tonali နဲ့ raviot ကိုတွဲပြီးတော့ grimaris နဲ့သူကတွဲချင်တာအဲဆိုသူတို့ကွင်းလယ်တော်တော်ကောင်းသွားပြီယူကဆယ်ကိုသူယူကဆယ်ကသူ့တို့တောက်လျှောက်ဆွေးနွေးတယ်ပြဿနာက raviot down နဲ့လာဆောင်မပေးချင်ဘူးနောက်တစ်ခုကRabiot ကညူကာဆယ်ရဲ့ဥရောပပြိုင်ပွဲမရှိတဲ့အတွက်ကြောင့်ဥရောပပြိုင်ပွဲမရှိတဲ့အသင်းဆိုပြီးသူကညင်းလိုက်တယ်။အဲ့ဒါနဲ့ Manchester United ကထပ်ဆွေးနွေးပါရော။ Man United ကကာလိုကက်ဆမီးရိုမတိုင်ခင်မှာသူ့ကိုအရင်ခေါ်ဖို့လုပ်တာ။ Manchester United အသင်းရဲ့ calendar လေ့ကျင့်ခွင့်မှာ Rabiot ရဲ့မိခင်တို့ပေါ့ရောက်ပြီးတော့ဆွေးနွေးပြီးသွားပြီ။တော်တော်လေးအချိန်ကြီးကောင်းပြီးတော့မှလစာညှိမြလို့ပြတ်သွားတာ။အခုဒီတစ်ခေါက်လည်း United ကထပ်ဆွေးနွေးတယ်။ညူကာဆယ်လိုပဲဆွေးနွေးတယ်။ဒါပေမဲ့သူကလစာတစ်ပတ်ကို2,000ခွဲလောက်တောင်းတာ။2,000နဲ့2,000ခွဲလောက်ချိတယ်။အော်သူအိုက်လာစာကို United ကမပေးခြင်းဘူးအခုနောက်ပိုင်းကဘန်ယူနိုက်တက်ကလာစာများတယ်ကစားမလို့သူအကုန်ထုတ်နေပြီဆိုသူကလည်းကက်ဆမီရိုမထွက်အဲရီစင်မထွက်တဲ့အချိန်မှာရာဗီယိုကြီးထပ်ခေါ်ပြီးသူတို့ဒုက္ခရောက်မဲ့အကောသူတို့မလုပ်တော့ဘူးအဲ့ဒါနဲ့သူကโอเคမလုပ်တော့ဘူးအာဆယ်ကလည်းရာဗီယိုကိုပါတီပဲရှိတဲ့အချိန်ဂျော်ဂျီနိုနဲ့ပဲဂျန်တဲ့အချိန်မှာသူက option အနေနဲ့ကြိုက်တယ်ဒါပေမဲ့2,000ခွဲလောက်တောင်းနေတယ်ဆိုတဲ့အမောင်းကြောင့်အာဆယ်ကလည်းလက်ရှောင်သွားတာလီဗာပူးလည်းအဲ့တိုင်းပဲအဲ့ဒါနဲ့နောက်ဆုံးသူတို့မာဆေးမှာအဆုံးသတ်တယ်ဒါပေမဲ့တကယ်ပြောချင်တာဗျာဒီလိုပြောတာမှန်တယ်ကျွန်တော်ဘိုင်ယန်မြူးနစ်မှာဘလောက်ကောင်းကောင်းတခြားလိမှာဘလောက်ကောင်းကောင်းပရီးမီးယားလိရဲ့ feature အောက်ကို premier league ရဲ့ picture တွေအောက်ကိုရောက်ရင်နာမည်ပိုကြီးလာတာဟိုတနေ့ကသူခေါင်းတိုက်သွင်းလိုက်တာကဘိုင်ယန်မှာ goal သွင်းရင်သူအဲ့လောက်နာမည်ကြီးမှာအခုဆိုသူကလူကုန်ပိုတိလာတယ်ဗျာအရင်ထဲကလည်းနာမည်ကြီးပြီးသားပဲကျွန်တော်ပြောချင်တာက media တွေမျက်စိကြခံရတဲ့နေရာမှာကစားရင်ဆိုတော့အခု Rabiot ကခုန Newcastle ကြတော့အရေးသွေးရှိတဲ့အသင်းရှိပေမဲ့လာစာနေတယ်ဥရောပပွဲမရှိလို့ Arsenal နဲ့ Man United ကြတော့လာစာမလျှော့ပေးနိုင်ဘူး
သူ့ဘက်ကတင်းတင်းထားတယ်ရသာပို့ပေးတဲ့ဆော်ဒီကြတော့တနစ်ကိုသူ့ကိုသန်း30ပေးတယ်၃နှစ်အတွက်သန်း60ပေးတယ်အဲ့ဒါကြောင့်လဲဆော်ဒီလို့မသူမသွားဘူးတူတကီလိကြတော့လဲနိုင်လို့ဆိုသူမသွားဘူးနောက်ဆိုအခုပြင်သစ်မာဆေးကလပ်ကိုပြောင်းရွှေ့သွားပါပြီအားလုံးကျေးဇူးတင်ပါတယ်